ကချင်ပြည်နယ်ဖားကန်းဒေသကိုရန်ရဲတင်သွင်းခွင့်ပိတ်ထားခဲ့တဲ့အတွက်ကမ္ဘိုင်းဒီနယ်စပ်ဂိတ်မှာလာချီပြီးတော့ပိတ်မိနေတဲ့မြေသေးရင်ကြီးအစီး20ကိုပြည်ထောင်စုအစိုးရကပြန်လည်ဝင်ခွင့်ပြုပေးခဲ့ပြီးဖားကန်းဒေသကလွှဲပြီးတော့ကြံဒေသကိုသွားခွင့်ပြုထားတယ်လို့11ရုပ်တန်ရဲ့မြေကြီးနာသတင်းတောက်ကသတင်းပေးပို့ထားပါတယ်။ဒီမြေသေးရင်ကြီးအစီး20ကိုမေလ19ရက်နေ့မှာတော့ကမ္ဘိုင်းဒီနယ်စပ်လမ်းကြောင်းမှာတဆင့်မြေကြီးနာမြို့ဗလာမင်းတင်တရားကိုဖြတ်တန်းဖို့အတွက်စောင့်နေတာကိုတွေ့ခဲ့ရပါတယ်။ဒီရင်ကြီးတွေဟာမူလကဖားကန်းဒေသကိုသွားဖို့စီစဉ်ထားခဲ့ပြီးပြီးခဲ့တဲ့နှစ်ဒီဇင်ဘာလကပြည်ထောင်စုအစိုးရကသွားရောက်ခွင့်ပိတ်ခဲ့တဲ့အတွက်ကမ္ဘိုင်းဒီနယ်စပ်ဂိတ်မှာထားထားခဲ့တာဖြစ်ပါတယ်။အခုမေလာဇန်ပိုင်းမှာတော့ပြည်ထောင်စုအစိုးရကပြန်လည်ဝင်ခွင့်ပြုတဲ့ရင်တွင်ဖြစ်တယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောပါတယ်။ကချင်ပြည်နယ်ဝန်ကြီးချုပ်ရုံးမှာတာဝန်ရှိသူတဦးကဌာနကဝိုင်းမော်ရောက်မှသိရတာဖြစ်ပြီးလူငယ်အင်အားစုကုမ္ပဏီကတင်သွင်းတာဖြစ်ကမူလကဖားကန်းကိုသွားဖို့ဥတီဖော်ပြထားတာတွေ့ရပြီးတော့လက်ရှိမှာကချင်ပြည်နယ်ဖားကန်းဒေသကိုဘယ်ရန်ရမဝင်ခွင့်ပြုမထားတဲ့အတွက်အခုပြန်သွားခွင့်ပြုလိုက်ချိန်မှာဒီရင်တွေဘယ်သွားမယ်ဆိုတာတော့မသိဘူးလို့ပြောပါရယ်ပြန်ဝင်ခွင့်ပြုထားတဲ့ရင်ကြီးအစီး20အတွက်ကာညာရယုံကိစ္စများဆောင်ရွက်ဖို့ဆိုတဲ့စာတွဲပါလာပြီးတော့ကာညာရမှာမှတ်ပုံတင်ပြီးရင်တော့လုပ်ငန်းတွေလုပ်နိုင်ပြီးပြည်နယ်ကကင်တွယ်တဲ့ကိစ္စမဟုတ်တဲ့အတွက်ဌာနကိုဒီကိစ္စတွေဓာတ်ရိုက်မဝင်ဘူးလို့ဆက်လက်ပြောပါရယ်ပြန်လည်ဝင်ခွင့်ပြုလိုက်တဲ့ရင်ကြီးတွေမှာမြင်းကောင်ရီ380ရှိပြီးရင်မောင်းသူတွေကတော့ဖားကန်းဒေသကိုသွားခွင့်မရှိတဲ့အတွက်စကိုင်းတိုင်းဒေသကြီးအထက်မော်လူးဒေသမှာရှိတဲ့တူဖော်ရေးလုပ်ငန်းတွေကိုတွားရောက်มาဖြစ်တယ်လို့ပြောပါရယ်ကချင်ပြည်နယ်မြေကြီးနားမြို့ကပြည်နယ်ကညနာရုံရဲ့ဒုတိယညွှန်ကြားမှုကတော့ရင်းမှတ်ပုံတင်ခြင်းမှာပြည်ထောင်စုအစိုးရကကင်တွယ်တဲ့လုပ်ငန်းဖြစ်ပြီးတော့သွင်းကုန်လိုင်စင်အကောက်ခွန်လိုင်စင်တွေကိုနေပြည်တော်မှာစစ်ဆေးတာဖြစ်ပြီးပြည်နယ်ကညနာကိုရင်းစစ်မိတ်ချမှတ်မှသာဌာနကတွားရောက်စစ်ဆေးရမှာဖြစ်တယ်လို့ပြောပါရယ်လက်ရှိအချိန်ထိတော့ဌာနကိုဘာညွှန်ကြားချက်မှရောက်ရှိမလာသေးဘူးလို့လည်းဆက်လက်ပြောပါရယ်